မင်းညာကကစားခဲ့တဲ့ဒိမတ်နဲ့ဖင်လန်တို့ရဲ့ပွဲစဉ်မှာတော့ဒိမတ်ကွင်းလန်လူအယ်ရင်ဆင်ဟာပွဲကစားချိန်53မိနစ်မှာဘောလုံးရယူနေတဲ့ယုတ်တရက်လဲကြကသတိလစ်ခဲ့ရပါတယ်။နှလုံးဖောက်ပြန်မှုကြောင့်အယ်ရင်ဆင်ဟာလဲကျသွားခဲ့တာဖြစ်ပြီးချက်ချင်းဆိုလိုသတိလစ်ခဲ့ရကြောင်းအသက်အန္တရာယ်နဲ့ရင်ဆိုင်ခဲ့ရကကျွမ်းမာရေးတာဝန်ရှိသူတွေကအလင်းအမြန်ကုသမှုတွေပြုလုပ်ပေးခဲ့ရပါတယ်။အယ်ရင်ဆင်ဟာကွင်းတွင်းမှာကုသမှုခံယူရပြီးတော့သတိပြန်လည်လာဖို့အတွက်အချိန်အနည်းငယ်ကြာမြင့်ခဲ့ပါတယ်။ကံကောင်းထောက်မှဆွန်လည်းပဲသူဟာသတိပြန်ရလာခဲ့ပြီးဆေးရုံကိုချက်ချင်းပို့ကကုသမှုခံယူစေပြီးရဲ့နောက်ကစားသမားရဲ့အခြေအနေဟာတိုးတက်ကောင်းမွန်မှုတွေရှိခဲ့ပြီးစကားပြောဆိုနိုင်တဲ့အခြေအနေကိုရောက်ရှိခဲ့ပြီးတော့မှအသက်ပေးကကင်းလွတ်ခဲ့ပါတယ်။ဒီဖြစ်ရမှာအယ်ရင်ဆင်ရဲ့အသက်ကိုကယ်တင်ပေးတဲ့သူကတော့ဒိမတ်အသင်းပေါ်အသင်းကောင်းဆောင်ခီရာပဲဖြစ်ပါတယ်။အယ်ရင်ဆင်လေးကျသွားတဲ့အချိန်မှာခီရာဟာအလင်းမြန်မဲ့ပြေးလွှားသွားခဲ့ပြီးအသင်းပေါ်ရဲ့အရှာကိုဆွဲထုတ်ပေးခဲ့ပါတယ်။ရှာခေါက်မတော်အောင်ပြုလုပ်ပေးခဲ့တာဖြစ်ပြီးတော့ဗဇက်အတွင်းမှာသာရှာခေါက်ခဲ့မယ်ဆိုရင်အသက်ဆုံးရှုံးနိုင်တယ်လို့လည်းဆိုပါရယ်။အဲဒီအချိန်မှာခီရွာကဆုံးဖြတ်ချက်မမတ်အချိန်ကရင်းရင်းမှုအပြေးဝနဲ့ပြုလုပ်ပေးခဲ့ပြီးအသေးပုံကိုအသက်ပေးကကင်းလို့စီခဲ့တာဖြစ်ပါရယ်။သူ့ရဲ့ပြုလုပ်မှုကြောင့်လည်းခီရွာကိုဝိုင်းဝန်းချီးကျူးမှုတွေရှိခဲ့ပါရယ်။ဒီဖြစ်ပျက်အတွက်တောင်းလို့နေတဲ့အရင်စင်ဇနီးကိုလည်းခီရွာကနှစ်သိမ့်ဖိမမှုတွေပြုလုပ်ပေးခဲ့ပြီးသူ့ရဲ့ရင်းချက်မှုနဲ့ခေါင်းဆောင်စိတ်ကိုပါပြသခဲ့တာဖြစ်ပါရယ်။